along with Joki Chan, if you are Pianajo Zolibare, Tigani, Yang Osalo Gami, Cleo Luzio, Yan Jaide, Betom Yo Bami, Natara, India Style, Jano, Chapiamapare. Tirema, Jano, Calabeo, Dom Yutavare, Calabeo, Jano, Yetanya Saint Aviabame, Gay Yetanya Matina, Nama, Nedon Tony Nilaus, you Saint Biavame, Dama, Chera Povido, Lukubio, Miazamapare, being Pink Lantillo Corre, General Penny Livono, Arau, Jano, Dom Yutavare. Now the Mura or Penny Lido, where I'm to a young machine, or not to a Nene. And you young Lumio, she a bail legend or Palmido, don't you have a body? Didema Susuban, Betonu, don't you have your body? Calabeo, Betonu, you sing the yellow barret, the chap and the mule, you must say in a bam of your pow. A gay go a chain yellow, you sing in a zone, dark with a boba. Mazon being, Tenoro, the pen the mule, he save you all, you sit have a man. Being the yay, you sing the harry, General Calabeo, the caracolo, your widow. ချက်ဖို့အတွက်ပြင်ဆင်သားမှာဖြစ်ပါတယ်ဒီဘဲရင်တွေကအိန္ဒိယစတိုင်လေးရောစက်ထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီထဲမှာအိန္ဒိယမွေးကြိုင်လေးအသုံးပြုထားပါတယ်ဒီဟာကတော့ဇီယာကိုကျွန်တော်တို့လှော်ပြီးတော့ထောင်းထားတာပါအင်္ဂလိပ်လိုဆိုရင်တော့ကူမင်ဆီပေါ့နော်ပြီးရင်ရေယုံမဆလာပေါ့ဘယ်မဆလာဖြစ်ဖြစ်အသုံးပြုလို့ရပါတယ်ရေယုံမဆလာကိုလည်းနည်းငယ်အသုံးပြုထားပါတယ်ပြီးရင်နောက်
ကျင်းရဲ့ကျက်သွန်ဖြူရဲ့ကျက်သွန်နီကိုကျွန်တော်ရောပြီးတော့အားလုံးချိန်လိုက်ပါမယ်။ခေကိုကချိန်ဆက်မရှိရင်တော့ရိုးလေးပဲနှုတ်နှုတ်ဆင်ထားလို့အဆင်ပြေပါတယ်။ကျင်းကိုဘာကြောင့်များများပို့ထည့်ရလဲဆိုတော့ကျင်းကပဲနဲ့တွေ့တဲ့အခါမှာသူကလေနိုင်ပါတယ်။အဲဒါကြောင့်ကျွန်တော်တို့ကျင်းကိုအနည်းငယ်ပို့သုံးစေချင်ပါတယ်။ကျွန်တော်တို့ငငယ်တော့ဆိုရင်တော့ဒါကျက်သွန်ဖြူနီကျင်းဓာတ်တွေကိုကျွန်တော်တို့ငုံဆောင်နဲ့ထောင်းရတာပေါ့ဗျာ။ဟိုတော့နောက်ပိုင်းခင်မိသွားတော့အလွယ်တကူကျွန်တော်တို့ဒီကြိတ်ဆက်လေးနဲ့ဆိုရင်အရန်ကိုအဆင်ပြေတာကိုတွေ့ရှိရပါတယ်ဒီပဲပို့ပြီးတော့နည်းနည်းအလွယ်ကြိုက်တာပါဗျာပြီးရင်ကျွန်တော်တို့ငရုတ်သီးအယောင်တင်မုံအယောင်တင်မုံကိုကျွန်တော်နှစ်စွန်းထည့်ထားပါတယ်စပွဲတင်စွန်းနဲ့နှစ်စွန်းပါနော်ပြီးရင်ကျွန်တော်ငရုတ်သီးအဆက်မုံကိုလည်းကျွန်တော်တစ်စွန်းအသုံးပြုထားပါတယ်ကျွန်တော်တမီးယာဒီပဲဟင်းလေးချက်တဲ့အခါမှာသူကနည်းနည်းအဆက်ကလေးပါတာပူကြိုက်တဲ့တူတူကျွန်တော်အဆက်မုံကိုနင်းငယ်အသုံးပြုထားတာဖြစ်ပါလေဒါကတော့ကိုယ်စိတ်ကြိုက်မတုံလဲရပါတယ်ပြီးရင်စားကတော့မိမိစိတ်ကြိုက်ကျွန်တော်ကတော့ဒီမှာကတော့သပွဲတင်စုံနဲ့တစုံပဲအသုံးပြုထားပါလေဒါကတော့ကိုအငန်ဘလောက်လိုချင်တဲ့ပုံမူတည်ပြီးတော့စားကိုလိုသောပူလျှော့ပြုလုပ်နိုင်ပါတယ်ခင်ဗျာပါဝင်ပစ္စည်းတွေအားလုံးစုံတော့ရှိနေပါပြီအခုဆိုရင်အရေးကြီးဆုံးတစ်ခုကတော့ပြင်းတော်တိမ်ရက်ကာရီလီးဖ်ပေါ့နော်အရန်ရေးကြီးပါတယ်အဲ့ဒါမရှိမဖြစ်ပါအဲ့ဒါကတော့ကျွန်တော်တို့အများများထည့်နိုင်လေပိုကောင်းလေပါအခုကျွန်တော်တို့စားချက်တော်မယ်စားချက်တော်မယ်ဆိုတော့အိုမီဝော်တင်ပြီးတော့ကျွန်တော်စီအိုကျွန်တော်ဟင်းခတ်စွန်နဲ့ငါးစွန်းချောက်စွန်လောက်အသုံးပြုပေးမှာဖြစ်ပါတယ်ဒီထဲမှာစီအိုအနည်းငယ်ပို့ပြီးတော့အသုံးပြုပေးပါဒါမှဒီဟင်းလေးကစားကောင်းမှာဖြစ်ပါတယ်မီဝော်မှာစီနဲ့ငယ်ပူလာပြီဆိုရင်ကျွန်တော်တို့ကြက်သွန်ဖြူနီးချင်းကြိတ်ထားတာလေးကိုထည့်ပြီးတော့စီတက်ပေးပါမယ်ဒီချိန်မှာမီးကိုမီဒီယံလောက်နဲ့ပဲစီတက်ပေးပါမီးအားရမ်းပြင်းတဲ့ခါကျရင်ကျွန်တော်တို့ခဏလေးတူသွားမှာဖြစ်တဲ့အတွက်ကြောင့်စီတက်ပြီးနဲ့ငယ်မွေးလာပြီဆိုရင်ကျွန်တော်ဆွနေမုံထည့်ရပါမယ်ခုနကကျွန်တော်ပါဝင်ပစ္စည်းတွေပြောတဲ့တည်းမှာဆွနေမုံကြံသွားပါတယ်ရမ်းရေးကြည့်ပါတယ်ဆွနေမုံထည့်ကိုထည့်ပေးရမှာဖြစ်ပါတယ်ဆွနေမုံကိုကျွန်တော်စပွဲနေစုံနဲ့တစုံလောက်အသုံးပြုထားပါတယ်။ဆွနေမုံလေးထည့်ပြီးတော့မှုပြီးဆိုရင်ကျွန်တော်တို့ပြင်းတော်သိမ်းရွက်ကိုထည့်ပြရမှာဖြစ်ပါတယ်။ပြင်းတော်သိမ်းရွက်ကတော့ကျွန်တော်ဒီတစ်ခေါက်ကတော့ frozen ကိုအသုံးပြုထားပါတယ်။ရေခဲခဲတာပါဗောနော်။ကျွန်တော်ခြံထဲကအရွက်တွေအကုန်လုံးခြွေလိုက်တာဖြစ်တဲ့အတွက်ကြောင့်ရေခဲခဲတာပဲရှိပါတယ်။အဲဒါကြောင့်ထည့်လိုက်တာဖြစ်ပါတယ်။ပြီးရင်ခဏလောက်မှုပြီးတာနဲ့ကျွန်တော်တို့အယောင်တင်မုံနဲ့အဆက်မုံကိုထည့်ပြီးတော့စီတက်မှာဖြစ်ပါတယ်။ဒီအရီလောက်တဲ့အခါမှာကျွန်တော်တို့မီးကိုအတက်နိုင်ဆုံးမီဒီယံဒါမှမဟုတ်လိုအလောက်ပဲထားပေးပါ။ဘာဖြစ်လို့လဲဆိုတော့မီးရမ်းပြင်းတဲ့အခါကျရင်သူကခဏလေးနဲ့တူးဝနိုင်ပါလေ။အဲဒါကြောင့်ပါ။ခဏလေးငရုတ်တီးမုံနဲ့အယောင်တီးမုံကိုစီတက်ပြီးပြီဆိုတာနဲ့ဇီယာမုံနဲ့မဆလာမုံကိုထည့်ပြီးတော့ဒီခါလေးထည့်ပြီးစီတက်မှာဖြစ်ပါလေ။စီတက်ပြီးတော့ခဏလေးမွေးလာပြီဆိုရင်ကျွန်တော်တို့
ရေစိမ်းသားနဲ့ပဲနဲ့ရေစိမ်းသားနဲ့ပဲတွေအကုန်လုံးကိုထည့်ပြီးတော့တခါပဲတမအောင်မွေရမှာဖြစ်ပါတယ်ပဲတွေကိုအားလုံးထည့်ပြီးတော့တေချာတမအောင်မွေမယ်မွေရတဲ့ခါမှာကျွန်တော်တို့အနှင်းငယ်မှုန်းလာတဲ့အထိမွေပေးရမှာဖြစ်ပါတယ်ခင်ဗျာ ကျွန်တော်မွေနေနဲ့ရလာနေနဲ့ကျွန်တော်စားထည့်ပါမယ်စားဦးကျွန်တော်ဒီထဲမှာစွဲတင်ဆုံးစုံလောက်အသုံးပြုထားပါတယ်တကယ်ကိုအငံကြိုက်ရင်အငံကိုပို့ပြီးတော့အသုံးပြုနိုင်ပါတယ်ဂျုံမုံတော့လုံးဝမသုံးတော့ပါဘူးဘယ်ဟာသူ့ရဲ့ငကို origin နဲ့အချိုတက်ရှိနေပြီးသားဖြစ်တဲ့အကြောင်းဂျုံမုံမသုံးပါဘူးဂျုံမုံစားခြင်းကလည်းကျွန်မရဲ့ညီညွတ်တဲ့အတွက်ကြောင့်အချိုမုံကိုကျွန်တော်ဟင်းချက်ရင်တောင်းရင်တောင်းမသုံးပါဘူး ကျွန်တော်အချုံမုံတုံးနေဟင်းအရန်ကိုနေပါတယ်ချိုးရီရတော့မေးတယ်ကျွန်တော်တို့ဟာအချုံမုံမထည့်ဘူးလားကျွန်တော်အချုံမုံမထည့်ပါဘူးတကယ်ကိုမထည့်တာပါတတ်နိုင်ရင်တော့အချုံမုံကိုကျွန်တော်တို့ရှောင်းလာကောင်းဆုံးပါပဲပြီးရင်တေချာမွေပြီးတော့ကျွန်တော်တို့မွေးလာပြီဆိုတာနဲ့ကျွန်တော်တို့ရေထည့်ပြီးတော့မီးအေးလေးနဲ့ဒီဘဲကိုအားလုံးနူးထွားတဲ့အထိကျွန်တော်တို့တည်ပေးရမှာဖြစ်ပါတယ်ခင်ဗျာ ပဲဟိုတဲတဲ့ခါမှာနည်းနည်းသတိထားအောင်အောက်ကကတ်တတ်ပါတယ်ဘာဖြစ်လို့ဆိုပဲအောက်ကနေထိုင်ပြီးတော့ကတ်တတ်အတွက်ကြောင့်ကျွန်တော်တို့ချက်နေရင်လည်းမကြာခဏမှွေပေးရပါမယ်အနည်းဆုံးတော့တနအိုင်တနအိုင်ခွဲလောက်ချက်ပေးရပါမယ်ဘာဖြစ်လို့ဆိုပဲကနူးရာနည်းနည်းကြာတဲ့အတွက်ကြောင့်ကျွန်တော်တို့ပြီးတော့ပဲဟင်းရလဲနူးဤနေမှာစားလို့ကောင်းတာဖြစ်ပါတယ်ရေရတော့ဒါကိုစိတ်ကြိုက်နူးဤတဲ့အထိထ
ကျွန်တော်တို့ဒီပဲဟင်းလေးရအရန်ကိုစားကောင်းပြီးတော့အရန်ကိုလှုပ်ရတာလည်းလွယ်ကူပါတယ်ဘာမှတိတ်ခက်ခဲခဲကြီးလှုပ်ရမှာမလို့ပါဘူးကျွန်တော်တို့ကိုလိုချင်တဲ့အနေထားရပြီဆိုရင်ပဲဟင်းလေးရစားဖို့အတွက်အဆင်သင့်ဖြစ်နေပါပြီအရန်ကိုမှုေးပြီးတော့အရန်ကိုသမင်းမိန်စေတဲ့ဟင်းတစ်ခွက်ဖြစ်ပါတယ်ကျွန်တော်သမီးဆိုရင်ဒီပဲဟင်းလေးကိုအရန်ကြိုက်တယ်ခဏခဏချက်ခိုင်းတယ်ဒီပဲဟင်းလေးရသမင်းပြင်ကျွန်တော်တို့ပလာတာတို့ပမ်းမုံးလို့နဲ့တူစားရင်လည်းအရန်ကိုစားကောင်းတဲ့ပဲဟင်းလေးတစ်ခွက်ဖြစ်ပါတယ်ခင်ဗျာဒီပဲဟင်းလေးနဲ့အရန်လိုက်ဖက်တာတစ်ခုကတော့ငရုတ်တီးကြော်လေးပါဒီငရုတ်တီးကြော်လေးကြော်ဖို့အတွက်အိုးထဲမှာစီထည့်ပြီးတော့ကျွန်တော်တို့ငရုတ်တီးအချောက်တောင်ပေါ့အဲ့ဒါလေးကိုမီးအေးအေးလေးနဲ့ကြော်ပေးရမှာဖြစ်ပါတယ်မီးကိုလုံးဝပြင်းလို့မရပါဘူးဒီဟာကိုမီးအေးအေးလေးနဲ့ကြော်တဲ့အခါမှာအရောင်လေးပြောင်းသွားပြီဆိုရင်အနံ့လေးကမှွေးပြီးတော့အရန်ကိုစားခြင်းစပွဲလေးရရှိမှာဖြစ်ပါတယ်ဒီအစင်ရတော့ကျွန်တော်တို့လှုပ်လဲရတယ်မလှုပ်လဲရတယ်တချို့ငရုတ်တီးမထဲကျင်ဘူးဆိုလဲမလှုပ်ရင်ရပါတယ်ခင်ဗျာကျွန်တော်ကတော့ဒီငရုတ်တီးလေးကိုစားလေးနဲ့ဒီပဲဟင်းလေးနဲ့သမင်းလေးနဲ့စားတာကြိုက်တဲ့အတွက်ကြောင့်ဒီငရုတ်တီးကြော်လေးကိုပြုလုပ်တာဖြစ်ပါတယ်ငရုတ်တီးမရှိရင်ငရုတ်တီးမထဲလဲရပါတယ်ဒါဆိုရင်ဒီငရုတ်တီးကြော်လေးမှုံမွေးလေးကိုရရှိပြီးဖြစ်ပါတယ်စားလေးဖြူပြီးရင်ပဲဟင်းလေးပုံမှာတင်ဒါမှမဟုတ်ရင်သမင်းလေးနဲ့နေစားအရန်ကိုစားလို့ကောင်းပါတယ်ခင်ဗျာအခုဆိုရင်ကျွန်တော်ပဲဟင်းလေးရစားဖို့အတွက် ready ဖြစ်နေပါပြီကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့တင်ငင်းအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကိုလည်း subscribe မလုပ်ရသေးရင်လည်း subscribe and like လေးလုပ်ပြီးတော့အားပေးကြပါအောင်ခင်ဗျာ